John Ferguson ပြီးတော့ကြိုဆိုပါတယ်ဒီနေ့ကျွန်တော်ပေါ့ပေါ့ပါပါ review မဟုတ်ပဲねကျွန်တော်ဝယ်ထားတဲ့ရည်မွေးတွေကို unboxing လုပ်ပြသွားမှာဖြစ်ပါတယ်ဆိုတော့ video အဆုံးထိကြည့်ဖို့ဖိတ်ခေါ်လိုက်ပါတယ်ဆိုတော့ပထမဆုံး unboxing လုပ်ပြမှာတော့ Tom Ford ရအောင်เนาะဆိုတော့ကျွန်တော်ကအပြင်ကပလတ်စတစ်တွေတော့ခွာပြီးသွားပြီ။ဘာလို့ဆိုတော့ခွာရင်အချိန်ကြီးတော့ကြာမှာစို့လို့။ဆိုတော့ပထမဆုံးက Tom Ford ရဲ့ Tobacco Oop ။ဆိုတော့ဒီကောင်က Top Note မှာကကြတော့ဒီကောင်က Whiskey ပါတယ်။ပြောလို့ရှိရင်သူ့ရဲ့နာမည်အတိုင်းပဲ Tobacco Oop ဆိုရတဲ့အတွက်သူက Tobacco ပါမယ်။ตัวพี่รู้ရှင်ရင်ซินนามอนเนี่ยอุဆိုတော့ဟိုတက်တာ2မျိုးအနက်တော်တော်လေးဟိုဟောဖြစ်တယ်ပေါ့เนาะတိတာရယ်ပေါ့เนาะဆိုဒီကောင်ရဲ့တိုဘကိုအနက်ကတော်တော်လေးကိုပြင်းတယ်သူက entry level တိုဘကိုတော့မဟုတ်ဘူးတိုဘကိုမကြိုက်တဲ့သူတွေအတွက်ကတော့ဒီကောင်ကတော့အဆင်ပြေမယ်တော့မထင်ဘူးဒါကတိုဘကိုပေါ့နောက်တစ်ခုကကျွန်တော်ဒီမှာရှိပြီးသားရေမွေးအဲ့ဒါတော့ Tom Ford ရဲ့ Fabulous ပေါ့နော်ဆိုတော့ဘာလို့ဒီကောင်ကိုဝယ်လိုက်လဲအမှန်တကယ်ကဒီကောင်ကိုကျွန်တော်ကဝယ်ရမဝယ်ချင်ဘူးဒါပေမဲ့ကျွန်တော်ဒီမှာရှိထားတဲ့ပလင်းကကြာသူကစံသာပါတယ်ဒီကောင်ကကြာတော့စံသာမပါဘူးပေါ့နော်ဘာကွာလဲဆိုတော့နောက်မှပဲဒါကတော့ဖွင့်ကြည့်အောင်ပဲဆိုတော့နောက်မှတပလင်းရှိပြီးသားမဟုတ်လို့ဆိုတော့နောက်ထပ် unboxing လုပ်ပြမှာတော့ဒီပူရပါနော်ဆိုပထမဆုံးကကျွန်တော်ရဲ့ပထမဆုံးအနက်နေရာတော့စမ်းဘူးတယ်ဒီကောင်က Perfume di Mali ရဲ့ကျွန်တော်ရဲ့ပထမဆုံး collection တော့ပြောလို့ရတယ်ဘူအပြည့်ပေါ့နော်ဒီကောင်က Festival ဆိုတော့ထုံးစံတိုင်းပဲ PDN ရဲ့အပေါ်မှာသွား Creed လိုမျိုးပဲစာရွက်တရလေးပါမယ်ပြောလို့ရှိရင်ဟာတော်တော်လေးရယ်ဇာကြီးကတော်လေးရယ်ပေါ့နော်ပါဖန်ဒီမာလီရဲ့ပါစီဗယ်ဒီကောင်ကကြတော့ तू က fresh ဖြစ်တဲ့ तू က citrus ကိုမှဟုတ်တယ်ဒီကောင်က fresh ဖြစ်တဲ့ citrus ကိုမှဒီကောင်က amber အနက်တင်းတင်းလေးနဲ့ဆိုတော့တော်တော်လေးကိုကြိုက်တာမလို့ကျွန်တော်collection ဖြစ်ပထမဆုံး collection လောက်လိုက်တာပေါ့နော် festival so my dear so နောက်တစ်ခုကလည်း perfume di mali ရဲ့ harrod ဒီကောင်ကကျတော့ဟိုကျွန်တော်ရဲ့အသည့် facebook ကအသည့်ဆရာပေါ့နော်ဟိုဟာဈေးလေးမစိုးလို့ပြန်ပြီးတော့ဝယ်လိုက်တာပေါ့နော်ဒါတော်လည်းမပါမယ်ပေါ့မှာတကက် Harry ဒီကောင်ကတော့မဆမ်းမှုသေးဘူးကျွန်တော် first impression လောက်အောင်ရေးမွေးဒီနောက်ကိုတော်တော်လေးကိုရာဘူးနေတယ် Tom Ford ရဲ့ Tobacco ဥနဲ့တော့မတူးပေါ့နော်ဘာလို့ဆိုတော့ဒီကောင်ရဲ့ Tobacco အနံ့ကเนเน่ปျော့တယ်ဟိုကောင်ကတော်တော်ပြင်းတယ်ဆိုတော့ဒီကောင်ကတွန်ဖော့ရဲ့တူဘာကိုဗနစ်နဲ့เนเน่သွားစင်မယ်နဲ့တူတာပဲကျွန်တော်စမ်းတော့စမ်းဘူးဒါပေမဲ့เนเน่တော့မိတ်နေပြီပေါ့เนาะအနက်တူဘာကိုဗနစ်ရဲ့အနက်ဒီကောင်ကတော်တော်လေးကိုဘယ်လိုပြောမလဲ smooth ဖြစ်တဲ့တူဘာကိုလို့ပြောလို့ရတယ်ဒီကောင်ကဆိုတော့စမ်းပြီးတော့စွတ်ကြည့်အောင်ပါပဲဒါပေမဲ့ first impression ကတော့တော်တော်လေးကောင်းတယ်အနက်ဆိုတော့နောက်တစ်ခုစပ်ပြီးတော့ကြာမယ်နောက်တစ်ခုကနောက်တစ်ခုက Vivonchi ရဲ့ Gentleman ဆိုတော့ဒီရင်မွေးတော်များများတည်ပြီးသားဖြစ်မှာပါ
ဆိုတော့သူကဟိုဟာသူ့ရဲ့နာမည်အတိုင်းပဲသူကဂျန်တယ်မန်အနက်ဆန်တယ်ပေါ့နော်ဒါပေမဲ့ပရဖူမူလောက်တော့မဆန်လို့တော့ထင်တာပဲပေါ့နော်ဒီကောင်လဲတော်တော်လေးကိုကောင်းတယ်စစ်ထရပ်ပါမယ်ပြီးလို့ရှိရင်အမ်ပါနဲ့လည်းပါမယ်ပြီးလို့ရှိရင်ဗနီလာအောင်မှစပိုက်စီနဲ့လေးထပ်ပြီးပါတယ်ဆိုတော့ဒီကောင်ကဘလိုင်းပိုင်တင်းနဲ့ထဲတော့ပါမယ်လို့တော့ထင်တာပဲဒီကောင်ကတော်တော်လေးမိုက်တယ်ဆိ
ဆိုတော့ပတ်ဖန်ဒီမာလီဆိုလို့ရှိရင်သူကဖုံးနေဆိုလို့ရှိရင်လေတော်တော်ကြီးကိုလေးတယ်ဘေးကွာလီတီလည်းတော်တော်ကောင်းတယ်ပေါ့နော်ဆိုတော့ကျွန်တော်အရင်ကြိုက်ပါတယ်ဆိုတော့နောက်မှာခရီးပေါ့နော်ခရီးရဲ့ဖုံးနေနဲ့ခရီးရဲ့ဖုံးနေနဲ့ခရီးရဲ့ဖုံးနေနဲ့ဘာမှမဆိုင်ဘူးပေါ့နော်ဒီကောင်ကြီးကကျွန်တော်ရှင်လိုက်ဒီကောင်ရဲ့ cap ကtrash around ထင်ရတယ်ဒီကောင်ကြီးကအဖုံးကတော့တော်တော်မကြိုက်ဘူးဆိုတော့အနမ်းကတော့ကြိုက်ပြမဲ့အဖုံးကတော့တော်တော်လေးကိုစုပ်တယ်ဒီကောင်ကဆိုတော့နောက်တစ်ခုကဩနောက်တစ်ခုကလည်းကျွန်တော်ရဲ့ပထမဆုံး collection လို့ပြောလို့ရတယ်အဲ့ဒါကြတော့diptych ရဲ့34 boulevardရှန်ဂျာမင်းဆိုတော့ဒီကောင်ရဲ့နာမည်ခေါ်တာနည်းနည်းတော်တော်လေးမောလိုက်ပါတော့တော်တော်ရှည်တယ်အဲ့ဟိုနာမည်ကဟောဒီကောင်ကသူ့ရေမွေးထည့်တဲ့အိတ်ပါတယ်အထက်မှာစာရွက်လေးပါမယ်တူတယ်ဟုတ်တယ်စာရွက်လေးပါတယ်အဲ့စာရွက်လေးကဘာရေးထားလဲဆိုတော့သူ့ရဲ့ house သူ့ရဲ့ house အကြောင်းနဲ့ရေးထားပါပေါ့နော်သူ့ရဲ့ history ရေးထားမယ်ပြီးတော့ဒီကောင်ကကြတော့ unisex unisex ပြီးလို့ရှင်အနန်းကသူကချစ်ဖို့ကောင်းတယ်တော်တော်မလေးညာဝိုင်းနေတယ်သူကဟိုဘယ်လိုပြောမလဲ cloth လို့ခေါ်တဲ့လင်းညင်းနဲ့ပါမယ်ပြီးလို့ရှင် cardamom ပါ phala zee ပါမယ်အဲ့တော့မှ spicy နဲ့ပါမယ်spicy တို့အခုမှသတိရကျွန်တော်အခုဝယ်တဲ့ရေမွေးတော်များများ warm spicy ပတ်သွားတဲ့ရေမွေးတွေပေါ့နော်ဘာလို့ဆိုတော့အခုဆောင်းလွင်းလဲဝင်တော့မယ်ဆိုတော့ဆောင်းလွင်းကအရင်မအေးပေမဲ့လဲ spicy ပတ်ပါတဲ့ဟာပဲ color လောက်ဒါများနေပေါ့နော်လောဆယ်ဆိုတော့တော်တော်လေးကိုကြိုက်တယ်အနံ့အစိုးဒီကောင်နောက်တစ်ခုကနောက်ခုကဘာဖြစ်မလဲဆိုတော့နောက်ခုကမွန်တီဆိုတော့ကျွန်တော်ရဲ့ပထမဆုံးမွန်တီလို့လည်းပြောလို့ရတယ်ဒီကောင်ကမွန်တီဘူလီကတော့ချက်ချာလေးမွန်တီရဲ့ဒီကောင်ကရက်ဗတီပါတော်ဒီကောင်ရဲ့အနံ့ကဒီကောင်ကအဖုံးကတော်တော်လေးတော့ချောင်းတယ်ဒီကောင်ကတော့သူရဲ့ grapefruit အနံ့ရရပါတော့ grapefruit မှုမှုလေးပဲဘာမှထွေထူးတော့မရှိဘူးဒီကောင်နဲ့ကွန်မီတေတစ်တော့မဖြစ်ဘူးဒီကောင်အနံ့ကရိုးရိုးရှင်းရှင်းလေးပဲမှုေးတယ်ကောင်းတယ်ရင်အနံ့ရင်ရင်လေးရှိရပါတော့အနံ့ဆိုတော့မစိုးလို့ပြောလို့ရတယ် so simple simple and clean ပေါ့ဒီကောင်နောက်တစ်ခုကနောက်ခုက Mansera ရဲ့ first collection တော့မဟုတ်ဘူးပေါ့နော် Mansera Mansera ရဲ့ Citrus Poison သူရဲ့အနံ့ကကြတော့ဘလို့ဟိုဒီကောင်ရဲ့အနံ့ကဒီကောင်ရဲ့အနံ့က National ရဲ့ Hachivan နဲ့နည်းနည်းလေးသွားတူတယ်ဒါပေမဲ့ဒီကောင်ကတော့ဟိုပါ Pineapple Note တော့မပါဘူးပေါ့နော်ဟိုကောင်ကကြတော့pineapple အနံ့ရတယ်ဒီကောင်ကြအဓိကက citrus အနံ့ပဲဆိုတော့ mansara ထဲမှာအကောင်းဆုံးရင်မွေးလို့ပြောလို့ရလားအဲ့တော့ကိုယ်ပုံမှာပဲမူတည်းရပါတော့အဲ mansara ရဲ့ red tobacco လို့ပါလို့ရှိတယ်အဲ့ဒါတော်တော်မိုက်တယ်နောက်ခုက and watch
So amwa che bu ri ya bu pon san a the ya plain pon san ni ya si da na tor tor shi ye lo thin ya le bo no bu ri ya le ta a mai le bu ya tor tor taung khan khan yin shi ye ai ho ton forro ne da ma tu di ga tor tor le mai le bu wa so amwa che ti ya ဟိုဒီကောင်ကကျွန်တော်အနန်းနေရာတော့အဆမ်းဝင်တယ်မဲ့အနန်းနေရာတော်တော်များများကမေ့ကုန်ပြီဆိုတော့ပြန်ပြီးတော့ဆန်းရတာပေါ့နော်ဆိုတော့ဒီကောင်ကဟိုဘယ်လိုပြောမလဲအဓိကကဒီအမ်ဝါရှက်ဒီဟာကနာမည်ကြီးရာကသူ့ရဲ့အမ်ပါအနန်းကတော်တော်လေးကိုလှပလို့ပေါ့နော်ဆိုတော့သူ့ရဲ့အနန်းနည်းလေးဓာတ်ပို့ပြီးတော့ဖြစ်တယ်ဒါမှန်အမ်ပါရိုက်တာပို့ပြီးတော့ဓာတ်ဖြစ်တယ်ဘယ်လိုရှင် ထပ်ပြီးတော့ပေါင်းပြီးတော့ရရပါတော့เนาะဆိုတော့နောက်ပိုင်းရီဗျူးကြရင်တော့အသေးစိတ်ပြောပြမယ်ပေါ့เนาะအခုကအန်ဘောက်ဆင်းဆိုတော့ဗီဒီယိုကြီးအရင်ရှိရောအမှာဆိုတော့နောက်တစ်ခုကနောက်ဆုံးတစ်ခုပေါ့เนาะနောက်ဆုံးတစ်ခုကလည်းအန်ဝော့ချ်ပဲအန်ဝော့ချ်ရဲ့မမ်မိုဆိုတော့ဒီကောင်ပလင်းလေးရတော့တော်တော်လှတယ် ကွန်ပလိန်ရတော်တော်လာတယ်။တော့ဘလက်ပေါ့နော်။ဆိုတော့ဒီကောင်ဟိုပူစီနန်လို့ခေါ်ရလား။အော်ပူစီနာလို့ခေါ်မင်းပေါ့နော်အင်္ဂလိပ်ဆိုရင်တော့သူကမင်းအနံ့ပုံမှာသူကအမ်ပါနဲ့ဝူဒီနဲ့ပေါင်းထားတဲ့အနံ့ပေါ့နော်။ဆိုတော့အမ်ဝါရှ်ရဲ့အနံ့နေတော်တော်များများကသူက next level တွေပေါ့နော်တခြားကြီးမှုရင်းနေမတူဘူးဟိုမှာအမ်ဝါရှ်ရဲ့ reflection တော့ပါလို့လည်းရှိတယ်။reflection lyrics man အကုန်ကောင်းတယ်အကုန်မိုက်တယ်ဒါပေမဲ့လောလောဆယ်ကဒီရပဲရသေးလို့မဟုတ်ရင်ကျွန်တော် reflection တော့ရှာဝယ်နေရပေါ့နော်အခုဒီတော့ဒါပေမဲ့ကျွန်တော်စိုက်တဲ့ဇီးနဲ့တော့မတွေ့သေးလို့လောလောဆယ်တော့မမ်မွားနဲ့ဒီရနဲ့ကျွန်တော်မှာက interlude လည်းတစ်ခုရှိရဲ့နောက်မှာ interlude အဲ့လည်းမိုက်တယ်ဆိုတော့ဒီကောင်လည်းအရန်မိုက်တယ် ဒီနေ့ video ကတော့ဒီလောက်ပဲပေါ့နော်ကျွန်တော်က unboxing လုပ်တဲ့အတွက်ရီမွေးတစ်ခုချင်းစီကိုတော့ဟိုအကျက်တုံးတော့မပြောတော့ဘူးဆိုတော့နောက်ထပ် video မှာလည်းအဲ့လိုမျိုးရီမွေးတပလင်းစီကို review နဲ့ပြန်လာခဲ့ပါမယ်